အားလုံးပဲမင်္ဂလာပါခင်ဗျာ။ရန်ကုန်တိုင်းမှာပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီနေ့ပြပြပေးသွားမယ့်အကြောင်းအရာကတော့တောင်နဲ့တူထဲမှာတွေ့ရှိခဲ့ရတဲ့ထူးဆန်းတဲ့အရာ၅ခုအကြောင်းပဲဖြစ်ပါတယ်။တောတောင်တဘာဝတွေဟာကမ္ဘာကြီးရဲ့ဇီဝဗေဒစနစ်အတွက်တော့တကယ်ကိုအရေးပါတဲ့အရာတွေပါပဲ။ကမ္ဘာပေါ်မှာတက်တော့ခဏရာခိုင်နှုန်းမရှိတယ်ဆိုပေမဲ့စင်ကဲတိုးတက်မှု
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ပုံစံမှာမှန်မှာအခုကျွန်တော်တုံးနဲ့ထဲမှာတွေ့ရှိခဲ့ရတဲ့ထူးဆန်းတဲ့အရာငါးခုကြောင့်ကိုပြောပြပေးသွားပါမယ်။နံပါတ်1တာဇန်တောထဲမှာလမ်းပျောက်သွားလို့လမ်းရှာရတဲ့ဆိုတာပဲကြားဖို့ပါလိမ့်မယ်။ဒါပေမဲ့တောထဲမှာဇက်မြုပ်နေထိုင်ခဲ့တဲ့သူတွေလည်းရှိနေပါတယ်။ဒါကတော့ဗီယက်နမ်တောထဲမှာနှစ်ပေါင်း40ကျော်လောက်နေထိုင်ခဲ့တဲ့တာဖာနှစ်ယ
တောအုပ်ထဲမှာခုအောင်းနေထိုင်ခဲ့ကြတာပဲဖြစ်ပါတယ်။ဒီနေ့ရောက်ရွာနဲ့25မိုင်กว่าကတောအုပ်တွေထဲမှာတွေ့ခဲ့ရတာဖြစ်ပြီးတော့သူတို့မှာကိုပိုင်တစ်ပင်အိမ်နဲ့ကိုကူကာကွယ်မှုပြင်ဆင်ထားတဲ့လက်နက်တွေလည်းရှိပါတယ်။ဒါအပြင်ကျန်းဆိုင်ကင်းတစ်ခုပြုလုပ်ဖို့လည်းပြင်ဆင်ထားတဲ့ပုံပါပဲ။ထို့သူကတော့အခုချိန်မှာအသက်80ရှိနေပြီးသူ့ရဲ့သားကတော့တောအုပ်ထဲကိုပြန်သွားဖို့ကြိုးစားနေတာကြောင့်စေယုံမှာချုပ်နှောင်ထားရပါတယ်။နံပါတ်1တောအုပ်ထဲကကူတီမာလာကြောက်ကောင်းပြကြီး1989ခုနှစ်မှာဖီလိုဆိုဖီဒေါက်တာတယောက်ဖြစ်တဲ့အော်စကာရက်ဖဲပန်ဒီလာဟာ1950ပြည့်နှစ်တုန်းကလူတယောက်ရိုက်ထားခဲ့တဲ့ဂူတီမာလာတောအုပ်ထဲကကြောက်တုံးကြီးတုံးရဲ့ပုံကိုလက်ခံရရှိခဲ့ပါတယ်။သူဟာဒီကြောက်တုံးကိုလိုက်ရှာခဲ့ပေမဲ့လုံးဝရှာမတွေ့ခဲ့ပါဘူး။ကြောက်တုံးကအဲ့ဒီနေရာမှာရှိနေပေမဲ့ဘဒုကူမှမတွေ့စေချင်တဲ့ပုံပါပဲ။ဂူတီမာလာဟာ1960ပြည့်နှစ်တွင်ပြည်တွင်းစစ်ဖြစ်ပွားခဲ့တဲ့နေရာဖြစ်ခဲ့တဲ့အတွက်ဒီကြောက်တုံးကောင်းကိုပြစ်မှတ်အနေနဲ့လေးကျင့်ကြတာလည်းဖြစ်နိုင်ပါတယ်။အခြားကြောက်တုံးတွေကိုတော့တိုင်းပြည်ထဲမှာရှာတွေ့ခဲ့ပြီး Allmans လူမျိုးတွေဖန်တီးခဲ့တယ်လို့ယူဆရပါတယ်။အခုဖော်ပြထားတဲ့ကြောက်တုံးကတော့ Negro တယောက်ပုံနဲ့တူနေတဲ့အတွက်ဒီဟာကိုတွေ့ခဲ့ရင်တော့ Theory တချို့ကိုတူးဖော်နိုင်မှာအမှန်ပါပဲ။နံပါတ်3 Costa Rica မှာကြောက်တုံးများ Costa Rica တောင်ဘက်ပိုင်းမှာ1930တဝက်ကနေစပြီးတော့ကြောက်လုံးတွေကိုရှာဖွေတွေ့ရှိခဲ့ရပါတယ်။လယ်သမားတွေဟာမပြောသေးစိုက်ဖို့အတွက်တောရှင်းတဲ့အချိန်မှာအခုလိုမျိုးလုံဝင်းမိရွယ်စားအဖြစ်လက်မအနည်းငယ်မှာ6ပေကျော်တိရှိတဲ့ကြောက်လုံးတွေကိုရှာဖွေတွေ့ရှိခဲ့ပါတယ်။ဒီကြောက်လုံးရဲ့အလေးချိန်ဟာအများဆုံး15တန်အထိရှိနေနိုင်ပါတယ်။ဒီကြောက်လုံးတွေထဲမှာရွှေတွေရှိနိုင်တယ်ဆိုပြီးထောက်ခွဲကြည့်တဲ့အခါမှာတော့ဘာရှင်မှမရှိကြောင်းတွေ့ရှိခဲ့ရပါတယ်။တမိုင်းပညာရှင်တွေလေ့လာပြီးတဲ့နောက်မှာတော့ဒီကြောက်လုံးတွေဟာ AD 1000လောက်ကစက်ဝိုင်းပုံအိမ်ဆောက်ခဲ့တဲ့နေရာမှာအသုံးပြုခဲ့တာဖြစ်ကြောင်းသိရပါတယ်။စက်ဝိုင်းတွေဟာညဉ့်ညံမှုမရှိပေမဲ့လည်းထိုခေတ်ထိုချိန်ကနီးပညာနဲ့အခုလိုမျိုးလုံဝင်းဖန်တီးထားနိုင်တာကတော့တကယ်ကိုစိတ်ဝင်စားစရာပါပဲ။နောက်တစ်ချက်ကတော့ဆက်လုံးတွေကိုစီထားတဲ့ပုံစံဟာမြောက်ဝင်ရိုးစင်းဘက်ကိုတန်းနေတဲ့အချက်ပဲဖြစ်ပါတယ်။နံပါတ်၄ကမ္ဘာအကြီးဆုံးပန်းပွင့်အကျယ်3.3ပေရှိပြီးတော့အလေးချိန်24ပေါင်ရှိတဲ့ The Revision Annually Pan ဟာကမ္ဘာအကြီးဆုံးပန်းပွင့်ပဲဖြစ်ပါတယ်။အမျိုးအစားပေါင်း18မျိုးလောက်ရှိနိုင်ပြီးတော့အင်ဒိုနီးရှားနဲ့မလေးရှားထိုင်းဖိလစ်ပိုင်နဲ့ဆူမာရာကမိုးတစ်တော်တွေမှာတွေ့ရှိရနိုင်ပါတယ်။ပန်းရဲ့ပုံကလန့်စရာကောင်းတဲ့ပြင်အနံ့ကလည်းဆူရလွန်းတဲ့အတွက်အပုပ်ပန်းလိုတောင်ခေါ်ဆိုကြပါတယ်။ဒီပန်းဟာသူ့အနံ့နဲ့ပူမွှားကောင်တွေရင်ကောင်တွေကိုဆဲဆောင်ပြီးတော့စားတုံးနဲ့တားစားပင်တစ်မျိုးလည်းဖြစ်ပါတယ်။ထို့အပြင်ပင်စီမရှိရိုးတံမရှိအရွက်ပဲပွင့်နေတဲ့ပန်းပွင့်တစ်ဖွင့်လည်းဖြစ်ပါတယ်။နံပါတ်5စီဂီရီယာကမ္ဘာအံ့ဖွယ်၈ပါးထဲမှာပါဝင်ဖြစ်တဲ့ဒီကြောက်ဆောင်ကြီးဟာတီရီလင်္ကာထဲမှာတည်ရှိနေပြီးတော့အမြင့်ပေ600ကျော်ရှိပါတယ်။အေဒီ900ဆိုလောက်ကဘရင်ကတ်စရပါဟာသူ့ရဲ့ဖေကိုတက်ကအကူတွေကိုနှဲနှင်ပြီးတိရွေလင်ကာကိုအုပ်ချုပ်ခဲ့ပါတယ်။သူ့ကိုကပြန်ထိုက်ခိုက်တဲ့အချိန်မှာတော့ဘရင်ကတ်ရှာပါဟာမြို့တော်ကိုအနုရဟပူရမှာနေပြီးတော့ခုခံဖို့ပို့ပြီးအဆင်ပြေတဲ့စီဂီရီယာကိုပြောင်းရွှေ့ခဲ့ပါတယ်။လွန်ခဲ့တဲ့2000ကျော်လကစစ်မြေပြင်ဖြစ်ခဲ့တဲ့နေရာကအခုတော့ UNESCO ကမ္ဘာအမွေအနှစ်တစ်ခုဖြစ်နေခဲ့ပါပြီ။ကျွန်တော်ဒီနေ့တင်ဆက်ပေးလိုက်တဲ့ဗီဒီယိုလေးကိုအားလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်။နောက်ပိုင်း page မှာဒီလိုထူးထူးခြားခြားဗီဒီယိုတွေတင်ဆက်သွားဖို့ရှိသေးတဲ့အတွက် page ကို like နဲ့ share လုပ်ပေးထားကြပါအောင်ခင်ဗျာ။နေ့စဉ်ထူးထူးခြားခြားဗီဒီယိုတွေအများအားကြည့်ရှုချင်တဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ရန်ကုန်တိုင်း YouTube channel ကို subscribe လုပ်ထားဖို့လိုပါလိမ့်မယ်။အားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ။